ဟုတ်ပါတယ်ဒါနနဲ့တီလာနဲ့လုံရဒါနဘလောက်ကောင်းကောင်းတီလာဘလောက်ကောင်းကောင်းမြန်မာပြည်ရောက်တာမရောက်ဘူးမြန်မာပြည်ကိုဇန်လန်းနဲ့သွားတယ်ဘာလန်းနဲ့လဲဇန်လန်းနဲ့သွားရတယ်ဇန်လန်းဆိုတာကမ္မထမ်း40တွေကတမျိုးမျိုးလို့ပါအဲ့တော့ကမ္မထမ်းဆိုတာဘာလဲတဲ့ကာမဆိုတာကကံကံဆိုတာကအလုထမ်းဆိုတာကဌာနဌာနဆိုတာကနေရာအလုလုတဲ့နေရာဒါကြောင့်အာနာပါနကမ္မထမ်းဆိုတာဝင်လေထွက်လေအလုလုတဲ့နေရာအဲ့ဒီမှာလုတဲ့အလုတွေကဘာအလုတွေလဲတမထအလုတွေဘာအလုတွေလဲဒါဆိုရင်ဒီမှာတမထကဘာတရားဇန်တရားဘာတရားဇန်တရားဟုတ်ပြီဇန်တရားကဘယ်ကိုပို့လဲမြန်မာပြည်ပို့ကံနေဘလောက်ကောင်းကောင်းဇန်နေဘလောက်ကောင်းကောင်းနိဗ္ဗာန်မရောက်ဘူးနိဗ္ဗာန်ကိုကံလန်းနဲ့လည်းသွားလို့မရဇန်လန်းနဲ့လည်းသွားလို့မရဉာဏ်လန်းနဲ့သွားမှရတယ်ဘာဉာဏ်ဘာလန်းလဲဉာဏ်ဘာလန်းလဲဉာဏ်အဲ့တော့ဇန်လန်းဟာဘာအလုပ်လဲတမထအလုပ်ဘာအလုပ်လဲတမထအလုပ်ကံလန်းဟာဒါနနဲ့သီလနဲ့ဇန်လန်းကတမထတေချာကြည့်နော်ကောင်းတဲ့နေရာရောက်မှာပေါ့လို့လာပြီးတော့ကီလာမပွားနဲ့ကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မကောင်းတာလုပ်ရင်မကောင်းတဲ့နေရာရောက်မယ်ဆိုတဲ့ရေဘူးရရေပေါ်စီဝေးတဲ့စကားလာမပြောနဲ့ကောင်းတဲ့နေရာရောက်မယ်ဆိုဟုတ်ပြီ။နတ်ပြည်လည်းကောင်းတယ်၊မြမပြည်လည်းကောင်း။နတ်ပြည်ရောက်ဖို့အတွက်ကံလန်းကပွားမှာရ။ကံလန်းဒါနတိလ။မြမပြည်ရောက်ချင်းဇန်လန်းတမထကံနေဘလောက်ကောင်းကောင်းဇန်နေဘလောက်ကောင်းကောင်းဉာဏ်မရှိရင်နိဗ္ဗာန်မရောက်။ဉာဏ်ဘာနဲ့သွား။ဇန်နိဗ္ဗာန်ဘာနဲ့သွားမလဲ။ဉာဏ်လန်းနဲ့သွား။ကံလည်းမရှိ၊ဇန်လည်းမရှိ၊ဉာဏ်လည်းမရှိရင်အပဒီပဲလားလေအဲ့ဒီအပေကောင်ကိုဘာနဲ့သွားလဲလိုက်တော့လေလောဘဒေါသဒေါသမောဟမောဟကိုကဒါနသီလတမထဉာဏ်တရားဘာဝနာဘာတစ်ခုမှမရှိပဲတနေ့တနေ့စားဖို့တောက်ဖို့ဝတ်ဖို့ဘဝတိုးတက်ဖို့အရေးတုံးတစ်ခါရင်းသာကြည့်လို့လူလို့သာပြောရတာဒီအတွေးကဘာတစ်ခုမှမရှိပဲနဲ့တုံးတစ်ခါတဘောသာလေးကြည့်ရှင်ကံရီကောင်းတဲ့အပေါ်မှာခြေနဲ့ဟုတ်တယ်ခြေနဲ့ဘာဖြစ်လဲနတ်ပြည်ရောက်ညဲတယ်လားညဲပါဘာကိလို့မနေတာလဲကုသိုလ်ကံအချိုးပိတ်ကုန်ရင်အကုသိုလ်ချိုးပြီးတော့ဟောဒီမှာပြန်ကြည့်ဘာလဲဒါနလုပ်ရင်ကောင်းလားမကောင်းဘူးလားဒီပါကျဲကျဲကောင်းလားမကောင်းဘူးလားကောင်းပါရဲ့သဘောတရားကြီးစားမကောင်းတာကိုမြင်ရင်တော့အဲ့ဒီမကောင်းတဲ့အချက်တွေကကောင်းတာတွေရှုပ်ပြီးတောနိုင်တာလူကောင်းပါလူတော်ကကားလည်းလိုက်ပြစ်ပြီးရှောက်တော့နေတာဒါသဘောထားသိတယ်လူဖြစ်လူညက်တရားသမားဆိုတာသူများအဖြစ်ကိုကြည့်ရဖြစ်နေတဲ့အဖြစ်ကြီးကကောင်းပါလေပြန်ရှာပြီးသူ့အပေါ်မှာမြင်တာထားပေးရယေရှုကျွန်တော်တို့အပေါ်မှာအဲ့လိုပဲလုပ်ပေးခဲ့တာဒါကြောင့်ကျွန်တော်တို့တရားဟောစီတာမကောင်းဘူးမကောင်းဘူးမကောင်းဘူးလို့ပြောတာမဟုတ်ကောင်းတယ်ကောင်းတယ်ကောင်းတယ်ကျွန်တော်တို့ကမိငါယုံတဲ့ဖခင်တိုက်ယုံလို့ဘာမှပြောစရာကောင်းချင်လူကြီးယုံမယ်မယုံမယုံယေရှုကိုယုံပါလို့ပြောတယ်။ယုံရတဲ့ရည်ရွယ်ချက်ကဘာလဲဆိုတာသိအောင်ပြောလိုက်။အဲ့ဒီရည်ရွယ်ချက်သိရင်လှုပ်ရှင်လှုပ်ရှင်နေပေါ့မဟုတ်လား။ကျွန်တော်ပြောတာမှန်မှန်ဟုတ်လား။မှန်ပါတယ်။လူတွေဘာမှငွားကြိုက်ပါ။ဟုတ်တယ်နော်။ဒါပဲ။အားရစရာမလို့ကျွန်တော်ကလည်းယုံပါလို့ဘယ်တော့မှပြောမှာလည်းမဟုတ်။သူ့ကိုဘာကြောင့်အားကိုးရတယ်လဲဆိုတဲ့အကြောင်းပြချက်ကလေးတော့ကျွန်တော်ပြောမယ်။အဲ့ဒီကြောင့်ပြချက်လေးကိုသဘောပေါက်လို့ကိုဘဝမှာရှိခဲ့ရင်အကျိုးဆိုတာမရှိဘူးလားဒါပဲကျွန်တော်ကတော့အားစေးကြောင်ကြမှာပဲအော်လာမင်းကြီးဘယ်တော့ကောင်းလဲကြောင်ကြမှာပဲအဲ့ဒါကိုကိုယ်နဲ့သဘောပေါက်လို့တဲ့ဆိုတော့တော့မတော့ချင်နေပေါ့ဟုတ်တယ်ရှင်ငတ်နေတဲ့မြင်းတကောင်ကိုရင်ရှိတဲ့မြင်းသားကိုခေါ်လို့ရပြီပဲအဲ့ဒီမြင်းပါစပ်ဖြဲပြီးရလိုက်လို့မြောက်ဒီလိုပဲကျွန်တော်တို့လာထိုင်တဲ့သူတွေယုံမျိုးမျိုးစိတ်ထွေးတွေအတွေးခေါ်အမျိုးမျိုးတွေကျွန်တော်ပြောတိုင်းယုံကြည်လဲယုံမယ်မယုံကြည်လဲမယုံကိစ္စမရှိကျွန်တော်ပြောတာကိုယုံကြည်ယုံမယုံကြည်ကိစ္စမရှိဘူးဖျားပြောတာယုံတဲ့သူကတော့ငရဲကတော့အခုကျွန်တော်ပြောနေတာက
ကျွန်တော်အမြင်ကျွန်တော်အထင်ကျွန်တော်အတွေးမဟုတ်ပဲဖခင်လုံးရတဲ့ဖခင်ပြောခဲ့တဲ့တရားပြောတဲ့အတွက်ယုံတဲ့သူအကျိုးရဒါယုံမှလို့တော့မပြောဘူးဟုတ်ပြီလားဘုရားဘာသာတရားအနေနဲ့တည်တည်တိကတိခိုက်တဲ့အရေးကြီးဆုံးဒီတဲ့အရေးကြီးတာမရှိတော့အဲ့တော့ဒါနာလို့ရင်ကောင်းလားမကောင်းဘူးကောင်းပါရဲ့ကျေကျေတော့ကောင်းလားမကောင်းဘူးကောင်းပါရဲ့ဒီလောက်ဆောင်ပြီကောင်းလားမကောင်းဘူးကောင်းပါရဲ့တမထလို့ကောင်းလားမကောင်းဘူးကောင်းပါရဲ့အေးကောင်းနေဖြစ်တဲ့အတွက်အကျိုးပေးလားမပေးဘူးလားအကျိုးပေးတယ်ခုနကဘာအော်နေရလဲကောင်းပါတယ်ကောင်းပါတယ်လို့ပြောဘူးလားကောင်းကျိုးကောင်းပါတယ်ဆိုတာဘာလဲကုသလဘာလဲကုသလဖြစ်တဲ့အတွက်ကုသလဒီဘာလဲကုသိုလ်ကောင်းတော့အကျိုးမပေးဘူးလားပေးပါရဲ့ဘာအကျိုးလဲကုသိုလ်အကျိုးပေးတယ်အေးကုသိုလ်အကျိုးပေးလို့ကုန်သွားရင်ဘာကြံသေးလဲအကုသိုလ်ကြံသေးတဲ့အတွက်ဘယ်ပြန်ကြဓမ္မပီရောက်နေတော့ဘယ်ပြန်ကြတာလူအနေနဲ့ကံတရားနဲ့ပြောမယ်နတ်ပြည်ရောက်တာကံကောင်းလို့ဟုတ်လားမဟုတ်လားဟုတ်တယ်ဒီမှာလေကံကောင်းလို့နတ်ပြည်ရောက်တာလေဒါပေမဲ့ဘလောက်ကံကောင်းကောင်းဓမ္မပီရောက်တာမရောက်ဘူးဇန်ကောင်းမှရောက်ကံနေဘလောက်ကောင်းကောင်းဇန်နေဘလောက်ကောင်းကောင်းဉာဏ်မကောင်းရင်နေမှာဗျာတော့ရတယ်ပြန်ကြည့်ရင်သစ္စာတရားရနတ်ပြည်ပဲရတော့မြမပြည်ပဲရတော့ဘယ်ရောက်နေလဲဒုက္ခရောက်နေတာဘယ်ရောက်နေလဲဒုက္ခကလွတ်ချင်လို့ဖရာကိုယ်ဝယ်ပါတယ်ဆိုမှဘယ်ပြန်ရောက်ဒုက္ခပဲရောက်အဲ့ဒီဒုက္ခကကင်းတဲ့နေရာတနေရာပဲရှိအဲ့ဒါကိုဘုရားနိဗ္ဗာန်ကိုခေါ်တာကျွန်တော်တို့လူကနေဒုက္ခလွတ်ရတရားဆိုတာဟောဒီနေရာကိုဥတည်ပြီးချုပ်နှိမ့်ဖို့ကြွသွားအဲ့တော့ကဘောမပေါက်နေတဲ့ဗုဒ္ဓဘာသာကောင်းတယ်လို့ကောင်းလိုက်ရအောင်မယ်ဆိုဘာကြားကြီးလဲသာသနာပါစေကျွန်တော်လာထောင်းကြောစောင့်ထုတ်ပြတော့ဒါဘိုးဆရာတော်ဘုရားကြီးကျွန်တော်တို့အခြေခံဝိပဿနာတရားယောဂီတွေကိုစတင်နေတဲ့စာအုပ်ပဲဒီစနေစံလို့ဆရာတော်ကြီးကတည်တယ်ကအဲ့သာသနာပါမှာရှိတဲ့ကာမတက္ကရဉာဏ်ဒီဒီဘက်ကသာသနာတွင်မှာဘာဖြစ်သွားလဲအခြေခံပဲဖြစ်သွားတယ်ဘာလဲအခြေခံဖြစ်သွားအစင်းမြင့်ကဘာတရားလဲမြန်တရားအဲ့တော့တရားကြည့်ပါတရားကြည့်နော်ဒါနမကောင်းဘူးလားကောင်းပါရဲ့တိရမကောင်းဘူးလားကောင်းပါရဲ့ဒါနနဲ့တိရဒီဘာတရားကံတရားဘာတရားလဲကံတရားကံတရားကံကောင်းရင်ဘယ်ရောက်လဲနတ်ပြည်ရောက်ကံနေဘလောက်ကောင်းအောင်ဇံမကောင်းရင်ဓမ္မပြည်ရောက်မှာဓမ္မပြည်မှာဘာကောင်းမှာလဲဇံကောင်းကံလည်းကောင်းတယ်ဇံလည်းကောင်းတယ်ဉာဏ်မကောင်းရင်နိဗ္ဗာန်ရပါမလားဒါဆိုရင်နိဗ္ဗာန်ရရေးသည်ကံကောင်းဖို့လားဇံကောင်းဖို့လားဉာဏ်ကောင်းဖို့လားဉာဏ်ကောင်းဖို့ရှင်းတယ်ဒါကြောင့်ထေရဝါဒဗုဒ္ဓဘာသာရဲ့အချုပ်ကြီးဉာဏ်နဲ့အကျက်တရားမဟုတ်ဘူးအဲ့ပေတဲ့ဒီမှာတော့သူများတော်တော်ပြီးလက်ညှိုးထုတ်ငါတို့ကအကျက်တရားနဲ့ငါတို့ကအကျက်တရားနဲ့မဟုတ်ဘူးမင်းတို့အကျက်တရားနဲ့ကောင်းရင်လည်းမရောက်နိုင်ဘူးစာပတ်တ်လို့ပြောတယ်တကယ်စာပေကျန်တတ်တဲ့သူကအကျက်တရားလို့ပြောထေရဝါဒဗုဒ္ဓဘာသာသည်ဉာဏ်လားဉာဏ်ဉာဏ်ဒါကြောင့်မတက်ရရင်ရောမရဘူးလားရှောင်းရင်ရောမရဘူးလားခိုင်ရောမရဘူးလားလဲရောမရဘူးလားအရိယာပုဒ်လေးပါစိတ်တာအထုတ်ခန္ဓာမှာဖြစ်တဲ့ဖြစ်စဉ်ဖြစ်ပျက်ကိုဉာဏ်နဲ့အရှိတဖြစ်ပျက်အနောက်ကမဲ့ကြိုက်ဖို့ပဲလို့အဲ့ဒါဉာဏ်ပဲဘောပေါ့ဗျာအဲ့တော့ပြန်ကြည့်မယ်ဒီဘက်မှာဘာရှိလဲဒါနာသီလဒီဘာတရားကံတရားဘာတရားဘာတရားဘာတရားတမထဒီဘာတရားဇံတရားဘာတရားဇံတရားဒါဆိုဒီဘက်ကကံတရားမရှိဘူးလားရှိတာမရှိဘူးလားဒါနနဲ့သီလဒီဘာတရားလဲကျက်ကျက်တော့ကံတရားဒီဒီကိုချိဘာတရားလဲကံတရားဒါနနဲ့သီလဒီဘာတရားလဲကံတရားတမထဒီဘာတရားလဲကံတရားဇံတရားကံတရားမရှိဘူးလားဇံတရားမရှိဘူးလားရှိပါရဲ့ဒါပေမဲ့ဘာတရားမရှိဘူးအလုပ်ဖို့ပဲဉာဏ်တရားမရှိတဲ့ကလွတ်နိုင်ရှိလားကောင်းရောမကောင်းဘူးလားကောင်းတယ်ကိုယ်သားမှဒီချက်တော့ကောင်းလားမကောင်းဘူးလားကောင်းတယ်ဇောကောင်းလားမကောင်းဘူးလားကောင်းတယ်ဒါပေမဲ့မကောင်းတာဒုက္ခလွတ်တာမရှိဘူးဘာရှိတာလဲဒါပဲဘုရားဘာသာဘာမှမကောင်းဘူးပြောစရာအကြောင်းမရှိဘူးဟောတဲ့တရားတွေကောင်းလို့တော့ကိုယ်တော်ဉာဏ်မရှိဘူးရှက်ပူရရှက်ရှက်ပြောနေမကောင်းဘူးတိရမှာကျွန်တော်တို့ဒါနအကောင်းနေတဲ့
လည်းပဲသီလအကောင်းပင်နဲ့လည်းပဲအကျိုးပေးလို့ကုသိုလ်ကံကြောင့်နတ်ပြည်ရောက်တော်ညာလည်းပဲတဏှာဒုက္ခကလွတ်သွားတာအဲ့ဒါသိရတမထားတဲ့အားထုတ်လို့ဇန်နေကောင်းလို့မြမာပုံရောက်တော်ညာလည်းလေတဏှာဒုက္ခစင်းကလွတ်လို့လားကျွန်တော်တို့လွတ်ချင်တာကတဏှာဒုက္ခစင်းကဟုတ်လားမဟုတ်လားအဲ့တော့ဟုတ်တယ်ဆိုရင်လွတ်ရတဏှာမရှိတယ်ဘာလဲလဲငြင်းလန်းစီတာဘယ်လိုမှလဲဒုက္ခကလွတ်ဒါဆိုရင်ဒီဘက်ကဒုက္ခလွတ်ချင်တဲ့လူတွေအတွက်ကံဘလောက်ကောင်းအောင်ဇံဘလောက်ကောင်းအောင်လွတ်လန်းရှိလို့လားဒါကြောင့်ဌာနမကောင်းဘူးလို့မပြောချင်ပြောစရာလည်းမလိုသီလမကောင်းဘူးလို့ပြောစရာလည်းမလိုဘာမှဘာမှမကောင်းတာဒုက္ခလွတ်လာမရှိတာပဲမကောင်းတာကျွန်တော်ပြောသဘောပေါက်ပြီနော်အဲ့တော့သာသနာ့ဘက်မှာဘာရှိလဲသီလရှိတယ်ဌာနရှိတယ်တမနာရှိတယ်ဘာဉာဏ်ရှိတယ်ကာမတက္ကဋဉာဏ်ဘာဉာဏ်ကာမတက္ကဋဉာဏ်ကာမတက္ကဋဉာဏ်ဆိုတာပမာလိုပါလေကံကံဤကျိုးကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မကောင်းတာလုပ်ရင်မကောင်းတဲ့နေရာရောက်အဲ့တော့နေရာလို့ပြောလိုက်တဲ့အတွက်32ပုံရှိလားအမျိုးအစားအဖြစ်5မျိုးမြတ်မာနတ်လူသရိစ္ဆာပိတ်တာအတူရဲ့ငရဲ့ကျွန်တော်တို့အပယ်လွတ်ဖို့ဥတီချေရွက်ချက်ပါပဲအဲ့တော့အပယ်လွတ်ဖို့အတွက်ဥတီချေရွက်ချက်ထားလိုက်တော့ကံတရားတွေကောင်းတယ်ဒါနမကောင်းဘူးလားမကောင်းပါဘူးတိတော့မကောင်းဘူးလားမကောင်းပါဘူးကောင်းလိုက်တဲ့အတွက်တိရင်နဲ့ပြောက်တာကောင်းတာကောင်းတယ်ဒါပေမဲ့မကောင်းတာကတော့ဘယ်ထဲမှာရှိတယ်ဒုက္ခသစ္စာထဲမှာရှိတယ်ဒုက္ခကလွတ်သေးဘူးလွတ်ပါဘူးနေရာတော့ကောင်းနေတယ်ဖြစ်တာမကောင်းတာနေရာမကောင်းဘူးလားကောင်းနေတယ်နေပြီဆိုတာနေရာကောင်းတယ်ဖြစ်နေတာကဒုက္ခကောင်းနေတာမှန်ပါဟုတ်ဇာတမထားတွေအားထုတ်တယ်ဘယ်ရောက်ပါလဲဒီမှာပြီးရောက်တယ်နေရာမကောင်းလားမကောင်းပါဘူးမကောင်းလားမကောင်းပါဘူးကံမဖြစ်တာကောင်းသေးလားမကောင်းဘူးကံနဲ့ပြောရင်နေရာကောင်းပြီပဲသစ္စာနဲ့ပြောရင်ဘယ်ထဲမှာတော့ပါလဲဒုက္ခထဲမှာတော့ကျွန်တော်ဒုက္ခမလို့ရှင်ဘူးလားလွတ်ချင်ရင်နေရာနဲ့မဆိုင်နဲ့နေရာအားလုံးကလွတ်ကင်းတာပါလေနိဗ္ဗာန်ကိုကံနဲ့ရတယ်ဆံနဲ့ရမြင်နဲ့မရဒါကြောင့်ဒီဘက်မှာဒါနတိလသမထတိကောင်းတဲ့အတွက်လူကိုအကျိုးမပေးဘူးလားပေးတယ်ကုသိုလ်အကျိုးပေးကံကြောင့်နတ်မြမာရောက်တော်ညာလည်းပဲအဲ့ဒီကုသိုလ်အကျိုးပေးကံကုန်ရင်မကြံသေးလေအာကုသိုလ်အကျိုးပေးပေးကြမယ်ဘယ်စားတဲ့တော့ခမရတို့ချက်သားလေးနဲ့စားလိုက်တာပြီးတော့မှပါအချက်၁၀ရိုက်ခံဒီမှာအပေါ်တက်တော့တော့တာတာရရပဲဗါလေသာသာရရပဲအချိန်ကုန်တော့ပြန်ကြမသာသာရဖြစ်တော့ကျွန်တော်တို့ယနေ့ဖရာကိုးခွေတာငါတို့ဖရာစစ်ဖရာမှဖြစ်လို့ဆိုတဲ့စကားရေဘူးရဆံဖရာစစ်ဖရာမှပြောတာတဲ့ဒုက္ခကလွတ်ဖို့ရည်ကြီးအဲ့ဒီဒုက္ခကလွတ်အောင်ဖရာဘာလုပ်ပေးလဲဒါပဲပြောမယ်အာမင်အာမင်ငါဖရာကအသက်ရှင်ငါဖရာကောင်းတယ်ဒါခလေးစကားကြီးရှင်းပြနေစရာကောင်းချီကျွန်တော်တို့ဖရာကိုးခွေတာဒုက္ခကလွတ်ဖို့အဲ့ဒီဒုက္ခကလွတ်ဖို့ဒီဖရာဘယ်လိုလုပ်ပေးတယ်တိရပြီးပြီတော့ပါတယ်နော်အဲ့တော့ဒါနမကောင်းဘူးလားမကောင်းပါဘူးသီလမကောင်းဘူးလားမကောင်းပါဘူးဒါနနဲ့သီလဒီဘာတရားကံတရားဘာတရားကံတရားတမထမကောင်းဘူးလားမကောင်းပါဘူးဇာတရားကံတရားမထဒါနမကောင်းဘူးလားမကောင်းပါဘူးသီလမကောင်းဘူးလားမကောင်းပါဘူးဒါနနဲ့သီလဒီဘာတရားကံတရားဘာတရားဘာတရားကံတရားတမထမကောင်းဘူးလားမကောင်းပါဘူးဘာတရားဇာတရားဘာလို့ဒီဘက်မှာကံတရားရဲ့ဇံတရားရဲ့ပဲရှိဒုက္ခလွတ်လန်းရှိပါလားရှိပါဘူးဒါကြောင့်ဒါနနဲ့ကြီးပဲသိပ်ပျော်မနေနဲ့သီလနဲ့ကြီးပဲသိပ်ပျော်မနေနဲ့သမထနဲ့ကြီးသိပ်ပျော်မနေနဲ့ကျွန်တော်တို့ပျော်ရမှာဒုက္ခကလွတ်ဖို့ပဲအာမင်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 ဒါနနဲ့ကောင်းတယ်လို့ပျော်နေဖို့ငါသီလကောင်းတယ်လို့ပျော်နေဖို့သမထကောင်းတယ်လို့ပျော်နေဖို့ဒုက္ခလွတ်ဖို့လာတယ်ဒီတော့ဒါကြောင့်ငါဌာနကောင်းနေဆိုပြီးပျော်မနေကြနဲ့သီလကောင်းနေပျော်မနေကြနဲ့တမထအားကောင်းနေပျော်မနေနဲ့တကယ်ပျော်ရမှာပါလေဒုက္ခကလွတ်ဖို့ဘာဒုက္ခအပယ်ငရဲ့ဒုက္ခစင်းရဲကလွတ်ဖို့တာအဓိကအဲ့